ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဆရာနေမှာဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့စားပလိမဲ့အောင်နဲ့အမျိုးကောင်းသားမောင်ပွင့်ကောင်းဆိုတဲ့ဝိတုဇလံအပိုင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မောင်ပွင့်ကောင်းတဲ့ရှောင်းမင်းတို့စီးလာတဲ့ချက်ကဟာနေခင်ထမင်းစားချိန်ကိုရောက်တဲ့အခါမှာတော့ဖုတ်ချက်ဖုတ်ချက်မိပြီးလမ်းမင်းမှာထိုးရသွားပါတယ်။ဒီနောက်စပယ်ယာကအနီးနားကိုရောက်လာပြီးကားပြတ်သွားပြီးကိုလူတို့ကိုလန်းကိုရှောက်ပြီးတော့လို့ပြောပါတယ်။ရှောင်းမင်းလည်းကားပေါ်ကနေဥစွာခုန်ဆင်းလိုက်ပြီးတနေ့တလန်းပကံပဲပြေးမလဲဆိုတဲ့စကားလဲရှိတာပဲကွ။လမ်းဆုံးရင်တော့ရွာတွေ့ဦးမှာပေါ့ကွာ။လေခွင်းထဲကိုဆင်းပြီးလမ်းလျှောက်ကြမယ်လို့ဆိုလိုက်ရာမောင်ပွင့်ကောင်းကလေခွင်းပြေအောင်ကြည့်ပြီးနေပူကြီးထဲမှာလမ်းလျှောက်ရအောင်ပဲဗျာလို့ညင်ညူပါတယ်ဒီနောက်မှာတော့နေပူချက်ထဲမှာလမ်းလျှောက်ခဲ့ရပါတယ်တနေရာရောက်မှာတော့တရုတ်ဘင်းစားရှောင်းမင်းကဟဲ့အောင်ပွင့်ကောင်းအရှိမကြည့်လိုက်စမ်းလို့ဆိုတော့ကြောင့်အဝေးကိုလမ်းကြည့်လိုက်ရာအလွန်ကြီးမားတဲ့ပွဲစည်တန်းကြီးကိုမြင်လိုက်ရပါတယ်ပွဲစည်တန်းကအလွန်ပဲစီကားပြီးပွဲစည်တန်းအတွင်းမှာတော့ဆန်းပွဲစည်တယ်များနဲ့ပွဲလာပရိသတ်များစီကားလို့နေပါတယ်ဒီလောက်တောင်ကြောင်ကြတဲ့နေရာမှာဒီလိုဖျားပွဲမျိုးတွေ့ရတာအလွန်ပဲအားသင့်စရာကောင်းပါလေ။နေလေပင်ဖြစ်လင့်ကစားချက်ပြံမကြစီကားနေတဲ့ပွဲစည်းကိုကြည့်ပြီးတော့အားသင့်ရပါလေ။တနေရာရောက်မှာတော့ရှောင်းမင်းလဲမုတ်ဆိုင်ဒီဆိုင်မှာမုတ်နှင်များကိုနေနေတဲ့လူကြီးတယောက်ကိုကြည့်ပြီးဟာဥတာတီပါလားလို့ရေရွတ်ပါလေ။မောင်ပွင့်ကောင်းလဲလိုက်လံကြည့်ရှုပြီးဥတာတီဆိုတာကဘသူလဲလို့မေးပါလေ။ဒီကရှောင်းမင်းကဥတာတီဆိုတာအင်မတန်ထူးဆန်းတဲ့လူပဲကွကြောက်ဖို့လည်းကောင်းတယ်လို့ဖြေတယ်ဒီကရှောင်းမင်းကသူ့ရဲ့အမေကိုမဖြေသေးပဲရေထမ်းလာတဲ့လူတယောက်ကိုကြည့်လိုက်ပါတယ်ဟေးကိုရွှေအိုးလည်းရောက်နေတာကိုလို့ရေရွတ်တယ်ဒီတော့မောင်ပွင့်ကောင်းလည်းကိုရွှေအိုးဆိုတာဘသူလဲလို့မေးမြန်းပြန်ပါတယ်ကိုရွှေအိုးဆိုတာကတော့သူ့ရဲ့အတ္တတွေကိုမြုပ်နှံထားပြီးလူတွေကိုလိုက်ကူညီနေတဲ့သူတော်ကောင်းကြီးလို့ပြောပါရင်ပြီးရင်တော့တဏီယာကိုမျက်စိရောက်သွားပြီးကိုပုံညာလည်းရောက်နေပါလားဖယားဖယားဒီလောက်ဝေးလံခေါင်ဖျားတဲ့ရက်ကဖယားပွဲစည်းလေးထဲမှာဒိဋ္ဌိကျဲလူတွေစုနေကြပါလားဘာဖြစ်လို့ပါလဲဒီဖယားပွဲလေးကထူးခြားမှုတစ်ခုခုတော့ရှိရမယ်လို့ရေရွတ်ပါရင်မောင်ပွင့်ကောင်းကတော့နားမလည်တာကြောင့်ငေးမောတာကြည့်နေပါရင်ဒီခါရှောင်းမင်းကမင်းသိချင်တဲ့အဖြေတွေကိုမကြခင်ရတော့မယ်ပွင့်ကောင်းသိပြီးတော့ထူးဆန်းတယ်ကျေးဇူးပြုပြီးငယ်ငယ်လေးနေစမ်းပါလို့ပြောတယ်ပွဲခင်းရဲ့တနေရာကိုအကြည့်ရောက်သွားပြီးပေါက်စီရောင်းတဲ့မိုးစိတ်ပြူဖိုးကြီးကိုမြင်တဲ့အခါမှာတော့ပြေးဖက်လိုက်ပါတယ်ဆရာကြီးဆိုပြီးအာပတရခေါ်လိုက်တော့မိုးစိတ်ပြူဖိုးကြီးလည်းရှောင်းမင်းကိုမြင်တဲ့အခါပြုံးညီလိုက်ပါတယ်ကဘာကြီးကကျဉ်ကျဉ်လေးဆိုတာယုံမီမဟုတ်လားရှောင်းမင်းမင်းနဲ့ငါနဲ့မမျှော်လင့်မဲပြန်ဆုံတွေ့ပြန်ပြီလို့ပြောတယ်ဒီတော့ရှောင်းမင်းကလည်းဆရာကြီးရဲ့ကျွန်တော်ဖြစ်အံ့ဩလိုက်တာဒီလောက်ဝေးလံခေါင်ပြားတဲ့ဖယားဝဲလေးမှာဒိဋ္ဌိကျဲလူတွေဘာလို့စုံနေရတာလဲလို့မေးမြန်းတော့မိုးစိတ်ဖြူဘိုးကြီးလည်းအကြောင်းရှိတယ်ကွလူတွေဘလောက်စုံတယ်လဲသိချင်ရင်တော့ပွဲခင်းထဲကိုတပတ်ပတ်ပြီးတော့ကြည့်လိုက်ပြုံးပြီးတော့မှငါးစီကိုပြန်လာခဲ့ရှော့မင်းတို့စားဖို့အတွက်ပေါက်စီယူသွားအောင်လို့ဆိုကပေါက်စီနှလုံးကိုရှောင်းမင်းလက်ထဲထည့်ပေးပါရင်ရှောင်းမင်းလည်းသူ့ရဲ့ဆရာကြီးပြောစကားကြောင့်ပွဲခင်းထဲကိုလှည့်လည်ကြည့်ရှုရင်ဖယားဖယားမျက်စိနဲ့တတ်အမြင်လို့သာယုံရတယ်ဒီဖယားပွဲမှာလူစွန်စားတွေစုနေပါလားတခုခုတော့တခုခုပဲလို့ရေရွတ်တယ်ပွဲခင်းရဲ့တနေရာကိုရောက်တော့မင်းမချောလေးများရောင်းတဲ့ဘူးတိကျော်ဆန်ရှင်မှာရက်တက်လိုက်ပြီးပန်းကိုပွင့်ဒေဝီမင်းကလေးတွေလည်းရောင်းနေပါလားလို့ရေရွတ်ပြန်တယ်ချော်မော်လာပါတဲ့မင်းမပြိုလေးတယောက်ဆိုင်ထဲကနေထွက်လာပြီးဘူးတိကျော်ကြွကြွရွရလေးစားခြင်းတော့ဆိုင်ထဲကိုကြွားခဲ့ပါရှင်လို့ဖိတ်ခေါ်ပါတယ်။မောင်ပွင့်ကောင်းတဲ့ရှောင်းမင်းတို့ပွဲခင်းထဲမှာလှည့်လည်နေရကနေဟိုဟိုဒီဒီလိုက်ကြည့်နေကြပါတယ်။မောင်ပွင့်ကောင်းကလက်ဖက်ဆိုင်တစ်ဆိုင်ကိုကြည့်ပြီးဟာနေလာခိုင်းသားတွေပါလား။ရှောင်းမင်းကြီးပြေးကြရအောင်လို့အလန်တကြားအော်ဟစ်လေရာရှောင်းမင်းလည်းခမောက်ဆောင်ထားတဲ့ဒုရိယဆန္ဒခိုင်းသားများကိုကြည့်ပြီးပြုံးကြည့်လိုက်ပါတယ်။ဒီကောင်းတွေကိုငါတို့ကြောက်စရာမလိုတော့ဘူး။
ဒီဖျားပွဲတော့မှာရှောင်းနေတဲ့သူတွေအားလုံးကမြမပြီးမှအတော်ဆုံးအထက်မြတ်ဆုံးလူတွေပဲဒီပုံစံအတိုင်းဆိုရင်တော့ဒီနေရာမှာလူကစားကြီးဦးထိပ်တီရှိကိုရှိရမယ်မင်းတော့ကံကောင်းတာပဲလို့ရရွတ်တယ်တရုတ်ဘိန်းစားရှောင်းမင်းရဲ့စကားမဆုံးမိမှာပဲလူအများစုအုံတွေနဲ့ကစားဝိုင်းတဝိုင်းကိုမြင်တွေ့ရပါတယ်လောင်စားဝိုင်းမှာထိုင်လုပ်တဲ့သူကကောင်းပွားရေးဆက်ဆံတက္ကလာအုပ်ချုပ်နဲ့ကိုအင်ကြီး
Turu ye nyin khon mwe go lu a mya ga wai won pi lo chi shu ni ja ba ri. A sha pu pya pya ne lu ji ga chwe ta lat jet ta khon bo. Me ya dai lo bi lu re si ya nai na mya la bi. Nga ga le ta le pyan pi lo dai lo au ma bo. Ko ye shi ga ngwe bong ji go le a na ba ong kwa lo sut la ya. Kaung pwai sa san ne lu ga. Ha, di lo le ma hou de u de bya. Di niya ma chauk ga dai lo bi ka sa wai phwin la da.专家也来马索的这个来系列没了。大家好，就别谈论不要紧，屋里谈论没所以，小时间我许多老路不要话的。如今嘞，新包来比，小时间我没喜欢的谈论不么难过，我爱一天马系列我这个没有破大路让压的，好哩嘛，几瓜手臂，来胖胖肌肉端起来呀，阿龙面边的雪人阿面，得穿穿棉被，棉包加喇叭的，路面嘞。妙别拉的修理阿妙几个，俺阿罗那叫，哈个内黑个内皮多巴哩。刚买十三路嘞，都也修理阿妙几个，面容皮多巴哩。巴巴皮皮皮，屋里有罗大老快嘛皮内部，屋里内叫内，这来是大老买路表呀，路几个，这哈哈是毛巴哩。不得弄上，我让么生意不说那个，面路搞妙呗。是这罗是这罗，这来是大老伢嘞，对比罗么说巴不。阿是嘛，阿青对比罗么是不？没事个，会帮助下。皮阿伯拉的么是生意大瑞是个，阿那伊阿他的会的冇啦。阿哩会帮助呢，阿也留一天个雪的阿瑞个，杀毒他比得起来了没？不如来过路，得地是哪路没名利呀？刚买生意路个，拉票地来巴哩。再多一边，屋里小人哦，可以地巴子。先表示阿米家嘛，对不对？哪路表利呀？如今嘞，是冇来巴哩。格里么别是也话胡瓜，个过路先别被绕路收尾，没把马家里的安啥到了我，别被来巴哩。不然得命嘞，突然那位狼杀喊我，俺老妹身为啥的家呗？得要是个得要拿嘞，都会进的家巴哩。刚买路那个，谁过第二要，给他命认得那边的嘛？安啥命我，啥顾客跑到别巴哩？家里个那个不跟俺们去了，刚买路那嘞，没事别拿别多呗。俺家老面糊，没用几天还能继续的吧哩？俺些不偏偏的路子高头，是毛来边闹。不过俺家大路，什么高毛瓜，地里靠着，俺也来不。不过，可能这老奶奶干奶来没？好哩嘛，手臂，俺家老面糊，面包都冷起来呀，这冷边这冷冷边闹，这可能家大吧哩？给，没小米路说个，我帮只有等小米，收来吧哩。皮阿伯拉的皮蛋面嘞，卤鸡也看着蛮好吃个。俺阿罗那叫，苏娘把老爷多巴哩。刚买卤鸡个，我阿阿姐正也开巴哩。阿些布嘞卤鸡嘞，阿那亚拉的外面个，老爷鸡嘞都别得偷得个，脱垮多巴哩。王伯讲个，阿哩卤鸡个闹着好滋味，土生来大路也有哩呀。小妹个，阿罗来多亚昂路表巴哩。提罗王伯讲嘞。啊，把路来马来路没面里呀，小妹啊，啷个咋听不见讲啊？不会走路的讲没？那咋提到的嘛？来比罗啷个咋里去的？那咋提到马罗？都个旋旋飘飘越咋路快的？都个啷个咋挖的那屋里呗？啷个咋那不答应？都路路个不都嘛那样么个咋那木路说的呀？忙不会讲啊？那苦罗后路几个啊？兄弟来也比么好拉路没面马的？小妹嘞，刚好你来比。哎嘞，不会走，那就多来多个，不都免嘛的嘞。第六几个，俺路乡里嘞，路过咱就乌台地走了呗。不会走路讲嘞，乌台地那对了嘛呗。想必来也来路表了呀，忙不讲的要，不是阿红大皮多巴的。第七嘛咯，阿谁也端里嘞，路过咱就乌台地嘞，阿谁讲嘞这边要嘛下边，路过几百户来个。可明路阿罗。叫我那爷来领回来个，路见家的拉路没面哦，路过几个。
ဘူးမသိဘာမသိနဲ့လိုချင်ပါတယ်လို့တံပြိုင်အော်ဟစ်ပါတယ်ဦးထိပ်သည်လည်းခေါင်းကိုငိတ်လိုက်ပြီးလိုချင်ရမယ်လူဖို့သာပြင်မိတော့ဆိုပြီးဝေစက်ကူများကိုလွယ်ဤထဲကနေလက်တဆုပ်စာနှိုက်ယူပါတယ်လောဘကြီးရန်ရှိတဲ့လူရွယ်တစ်ယောက်ကတော့အရှိကိုတိုးလာပြီးဒီငွေတွေအားလုံးကိုခမရတကယ်ပဲကျဲမလို့လားစိတ်မှနှံ့သေးရဲ့လားလို့မေးမြန်းတော့ဦးထိပ်သည်လည်းရှင်းမောပါတယ်ငါမယူပါဘူးကွာငွေပုံကြီးကိုကြည့်ပြီးလောဘရမက်ထနေတဲ့မင်းတို့သာယူနေတာတကယ်တော့ဟောဒီငွေနဲ့ရွှေတင်းကားတွေဟာမင်းတို့လိုအယူထနေတဲ့လူတွေနဲ့သာထိုက်တန်တာပါလို့ပြောပြီးငွေဆက်ကူများကိုချဲချလိုက်ရာလူအများလည်းအလူရက်ကောက်ကြပါတယ်တဦးနဲ့တဦးတွန်းထိုးပြီးတော့အလူရက်ကောက်ယူနေတဲ့လူအုပ်ကြီးကိုကြည့်ကဦးထိပ်သီးရရှိမောပါတယ်ကောင်းတယ်အယူတွေလူကြားလို့ဩဖြစ်ပါတယ်အနီးနားဈေးတဲ့များလည်းဈေးဆိုင်အောင်ပြစ်ပြီးလူအုပ်ကြီးတွင်းဝင်ကလူရက်နေပါတယ်လူကစားကြီးလဲငွေများကုန်စင်သွားတဲ့အခါရွှေရင်းကားများကိုမြေပေါ်ကျဲချပြန်ပါတယ်။လူအုပ်ကလည်းအလူရက်ကောက်ချပြန်ပါတယ်။မောင်ပွင့်ကောင်းကတော့ရှောင်းမင်းနဲ့ကွဲသွားပြီးလူအုပ်ကြီးရဲ့အလယ်မှာရောက်နေပါတယ်။လူများလည်းမတ်တက်ရက်နေတဲ့မောင်ပွင့်ကောင်းရဲ့ခြေထောက်အောက်မှာရှိတဲ့ရွှေရင်းကားတွေကိုတဲကြီးမဲကြီးကောက်ယူကြပါတယ်။လူအုပ်ကြီးရဲ့အလယ်မှာအေးဆေးရက်နေတဲ့မောင်ပွင့်ကောင်းနဲ့လူကစားကြီးဦးထိပ်သီးတို့မျိုးလုံးချင်းစုံပြီးပါတယ်။မောင်ပွင့်ကောင်းကလူစုလူဝေးကြီးရဲ့အလဲမှာထိထိကြီးရှိနေပြီးလက်ပိုက်မပြတ်ပဲအေးဆေးစွာရှိနေပါတယ်လူကစားကြီးဦးထိပ်သည်လည်းနောက်ဆုံးလက်ကျန်ရွှေရင်းကားများကိုလွယ်ဤထဲကတုံချလိုက်ပြီးလူအုပ်ထဲကိုကျဲလိုက်ပါတယ်ကောက်စရာမရှိတဲ့အခါမှာတော့လူအုပ်ကြီးကလူကစားကြီးဦးထိပ်သည်ရဲ့အနီးနားကနေရရှိလာတဲ့ငွေစကူများရွှေရင်းကားများကိုရေးတွက်ကြပါတယ်ဒဏ်ရာတချက်များကြောင့်ညှဉ်းညူနေတဲ့လူအချို့လည်းရှိပါတယ်လူစုလူဝေးကြီးပြန်သွားကြတဲ့အခါမှာတော့ကွင်းပြင်ထဲမှာမောင်ပွင့်ကောင်းတဲ့လူကစားကြီးဦးထိပ်သည်နှစ်ယောက်တို့ကြားရခဲ့ပါတယ်ဦးထိပ်သည်ကမောင်ပွင့်ကောင်းကိုကြည့်ပြီးမင်းကငွေမလိုချင်လို့ဝင်ပြီးတော့မလူတာလားလို့မေးမြန်းပါတယ်ဒီတော့မောင်ပွင့်ကောင်းကလည်းလိုချင်ပါတယ်လောကမှာငွေမလိုချင်တဲ့သူဆိုတာဘယ်ရှိပါမလဲလို့ပြီးတော့ဦးထိပ်သည်လည်းခေါင်းကိုတဆတ်ဆတ်ညိတ်ပါတယ်ဒါဆိုရင်ဘာဖြစ်လို့ဝင်မလူတာလဲလို့မေးတော့မောင်ပွင့်ကောင်းလည်းတပ်ပြင်းကိုချလိုက်ပါတယ်ကျုပ်ကအယူတရားမဟုတ်လို့ပါကို့လို့အားမဟုတ်ပဲသူတို့ဘာကျဲတဲ့ငွေကိုကျုပ်မလို့ခြင်းဘူးဒီငွေတွေကအစိတ်ပဲဒီငွေတွေကိုယူမိရင်ကျုပ်ရဲ့ကိုအားကိုကိုတဲ့စိတ်ဓာတ်ထိပါသွားနိုင်တယ်လို့ဖြေလိုက်တယ်ဦးထိပ်သည်လည်းရီမောလိုက်ပြီးရနောက်ချိန်သွားယူကွာမင်းရဲ့နာမည်ဘာတူလဲဖျားဖူးခီးတယ်ပဲလားလို့မေးမြန်းတဲ့အခါကျုပ်ရဲ့နာမည်ကပွင့်ကောင်းလို့ခေါ်ပါတယ်အဖေကတော့ကျုပ်ကိုအမျိုးကောင်းသားမောင်ပွင့်ကောင်းလို့ခေါ်လို့ရှိပါတယ်ကျုပ်ကဖျားဖူးမဟုတ်ပါဘူးကျုပ်ရဲ့မိဘတွေရှာခိုင်းထားတဲ့လူတယောက်ကိုလိုက်ပြီးတော့ရှာနေတာပဲသူနဲ့တွေ့ရင်ဟောဒီကဗျာလေးကိုရွတ်ပြဖို့အဖေကမှားလိုက်ပါတယ်ဆိုကအောက်ပါကဗျာလေးကိုရွတ်ဆိုပြပါတယ်နှင်းနေဝေးတဲ့ညတညမှာလူခွာစာကြီးရောက်လို့လားစစ်ရောက်မှမြားချုံမိုးလုံးမှထွန်ချလူတကိုထင်တလုံးလူခွာစာကြီးအဖြစ်ရှုံးဆိုတဲ့ကဗျာကိုနားထောင်ပြီးရတော့ဦးထိပ်သည်လည်းမျက်လုံးပြူသွားပါတယ်တဆတတော်မင်းကငါရဲ့မိတ်ဆွေခောက်ဆွဲဆိုင်ပိုင်ရှင်ရဲ့တာကိုမင်းရဲ့အဖိုးဆေးစရာကြီးဦးတိတ်ခွန်းကငါရဲ့အပေါ်မှာကျေးဇူးရှိခဲ့ဘူးလေမင်းကတော့ငါကျေးဇူးရှင်ရဲ့မြေပေါ့ကဲငါနဲ့တွေ့ကျင်တဲ့အကြောင်းရင်းကိုရှင်းပြပါဦးမင်းစီမှာပြဿနာတစ်ခုရှိပုံရတယ်လို့မေးမြန်းတော့အနီးနာကိုတရုတ်ဘိန်းစားရှောင်းမင်းရောက်လာပြီးဦးထိပ်သီးကိုလာတွေ့ပါတယ်ဒီကားဦးထိပ်သီးကတရုတ်လူရှုပ်မင်းကတော့နေရာတကာမပါဘဲနဲ့ကိုမနေနိုင်ဘူးကဲရှင်းစမ်းပါဦးမင်းပါလာပြီဆိုရင်တော့ပြဿနာကရှုပ်တဲ့ရှုပ်လိုက်မယ်လို့ပြောပါတယ်ဒီနောက်မှာတော့အရေးကောင်းတဲ့တစ်ပင်ကြီးရဲ့အောက်မှာထိုင်ပြီးမောင်ပွင့်ကောင်းလည်းဘဝနောက်ကြောင်းများကိုစီကားပကုံးပြောပြလိုက်ပါတယ်စကားဆုံးတဲ့အခါမှာဦးထိပ်သည်ကမင်းရဲ့လက်မင်းမှာဆွဲထားတဲ့ရွှေတင်းကားပြားကိုချွတ်ဆန်းလို့အမိန့်ပေးတာကြောင့်မောင်ပွင့်ကောင်းလည်းရွှေတင်းကားကိုချွတ်ပြီးဦးထိပ်သည်ရဲ့လက်ကိုအပ်လိုက်ပါတယ်ဦးထိပ်သည်ကရွှေတင်းကားပြားကိုအသေးချာကြည့်ပြီးရနောက်သူရိယဆန္ဒခိုင်းကကောင်းနေတဲကြီးမဲကြီးဖြစ်တာလဲဖြစ်ထိုက်ပါလေကွာဟောဒီတင်ကားပြားကနည်းနည်းရရမဟုတ်ဘူးကွာသူရိယဆန္ဒခိုင်းရဲ့သူရိယဆန္ဒဓာတ်နှက်လက်ပြီးရင်တော့ဒီတင်ကားပြားကအရေးပါဆုံးပဲဘလို့ဖြစ်ပြီးတော့မင်းရဲ့လက်ဘေးမှာရောက်နေလဲဆိုတာတော့မသိဘူးမင်းရဲ့အမိရင်အဖာရင်တွေဟာသူရိယဆန္ဒခိုင်းနဲ့ပတ်သက်နေပုံရတယ်ဘာပဲဖြစ်ဖြစ်နေလာခိုင်းသားတွေဟာငါရှိနေရင်တော့မင်းကိုမထီရဲပါဘူးဘာမှမစိုးရိမ်ပါနဲ့လို့ပြောတယ်
ဒီကမောင်ပွင့်ကောင်းကကျောက်ကလည်းမစိုးရင်မှာဘူးကျောက်ရဲ့မိဘနှစ်ပါးကဦးထိပ်သည်ကိုအကူအညီတောင်းရမယ်ဆိုလို့သာထွက်လာခဲ့ရတာကျောက်ရဲ့သဘောအရဆိုရင်တော့ဒီကောင်လေးနဲ့သူတို့ကိုယ်တိုင်တိုက်ပြီးသားပဲလို့ပြောတယ်ဒီကဦးထိပ်သည်ကလိမ္မာမလို့နဲ့အတော့မိုက်တဲ့ကောင်လေးပဲသူရမှာမကြောက်ဘူးလားလို့မေးမြန်းလေရာမောင်ပွင့်ကောင်းကခေါင်းကိုခါလိုက်ပါတယ်သိတယ်ဆိုတာအိမ်မောကြခြင်းတမျိ
ဒါဟာကိုကိုကိုမစွန့်လို့ရတဲ့သဘောပဲကျုပ်ကတော့လောဘတဏှာကိုဖတ်တွေ့ထားတဲ့သဘောမရှိတာကြောင့်တရားမအောင်မကြောက်ဘူးလို့ဖြေတယ်ဦးထိပ်တီးဟာဆက်လက်ပြီးမင်းကနောက်ဘဝအတွက်ကုသိုလ်ကောင်းမှုတွေလုပ်ထားပြီလို့တရားမှမကြောက်တော့ဘူးနဲ့တူတယ်လို့ပြောပါတယ်မောင်ပွင့်ကောင်းကတော့ခေါင်းအသားရခံရလိုက်ပြီးကျုပ်ကကုသိုလ်ကောင်းမှုကိုပြုနိုင်သေးပေမဲ့ရှင်ထဲမှာအရှာတစ်ခုတော့ရှိတယ်အဲ
lo so yin no min ne nga ne paung lu tin lo ya bi min no ne yaw nga ye naw ga lai the ja bi lo nga ga to o ni ga zaya pyet ji paw ma ni de lo pyo de di ga xiao mei nga khaung o kha yan bi chano ma lai do ba bu phaya pwe ma chano ye sia ji u chain di yaw ni de tu ne twa twe ya au me pwin kaung yi min yo do u thait di ye lat the at bi bi mo lo nga ye taw yin che ba bi da bi me မင်း ਨੇ ငါနဲ့ဖះပွဲမှာပြန်ဆုံးအောင်မှာဘာလို့ပြောရင်လွေထဲကပေါက်စီတလုံးထုတ်ယူတာလျှော့မင်းအတွက်ငါရဲ့ဆရာကြီးပေးလိုက်တဲ့ပေါက်စီတို့တရုတ်လူမျိုးတွေဟာဘယ်လိဖွက်ဖို့အတွက်အင်မတန်ဝါသနာထုံနေပေါက်စီဆိုတာလဲအထဲမှာရှိတဲ့အရာကိုဘယ်လိဖွက်ထားတဲ့အရာပဲမဟုတ်လားကဲသွားပြီးဟေးလို့ပြောရင်းနဲ့ကြောက်ခိုင်းထွက်ခွာသွားတဲ့တရုတ်ဘိန်းစားရှောင်းမင်းရဲ့ကြော်ပြင်ကိုမောင်ပွင့်ကောင်း
ရှောက်ခဲ့ပြီးတဲ့နောက်လူသူကင်းစင်တဲ့တော်စမှာပြိုလဲကျနေတဲ့ဇေယျပြတစ်စောင်းကိုတွေ့လိုက်ရပါတယ်။ဦးထိပ်သည်ကဇေယျပြကြီးကိုလက်ညှိုးညွှန်ပြပြီးဟောဒီဇေယျပြကြီးကတော့ငါရဲ့တဲခိုရိတ်သားကြီးဘောလို့ပြောပါတယ်။ဇေယျဘောကိုရောက်တဲ့အခါဦးထိပ်သည်နဲ့မောင်ပွင့်ကောင်းတို့ထမင်းတုံများကိုဖွင့်ပြီးထမင်းစားကြပါတယ်။ဒီနောက်မှာတော့မောင်ပွင့်ကောင်းကဒါနဲ့ကျွန်တော်မသိလို့မေးရအောင်မယ
ဒီကနေ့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 
ဒီလိုနဲ့ကျောင်းစုတွေကကျွန်တော်တို့မှာကြောက်စင်းစင်းလူတော်လေးတစုကိုတူးဖော်ရရှိခဲ့တယ်။ဒီလိုနဲ့သူ့ရဲ့အသက်80ရွယ်ရောက်တဲ့အခါမှာမွေးရစာတိဖြစ်တဲ့ရွာကလေးမှာဖခင်တဲဘူးစီစဉ်လာပဲ။တော်ဦးစွန်တဲတဲ့ဖခင်မှာကြောက်စင်းစင်းလူတော်လေးရဲ့တက်တန်းကနှစ်ပေါင်း100ရာနီးပါးရှိနေပြီလို့ခန့်မှန်းရတယ်။စင်းလူတော်ရဲ့ပလင်အောက်ခြေမှာနေလာတစ်စိတ်ကိုတွေ့ရပြီးသူရိယာစနာခိုင်း
ီတယ်။ကြောက်စင်းစင်းတို့ဟာသူရိယဆန္ဒခိုင်းတဲ့ပတ်သက်သည်ဖြစ်စေမပတ်သက်သည်ဖြစ်စေဒီအချိန်မှာပဲဒေါဆုံဆိုတဲ့အလွန်ရိုးသားပြီးတော့ဘာသာရေးကန့်ဆိုင်တဲ့ဖွာကြီးတယောက်ပိုင်ဆိုင်နေပြီလေ။သူရိယဆန္ဒခိုင်းအနေနဲ့သူတစ်ပါးကုသိုလ်ကောင်းမှုပြုနေတာကိုမနှောက်ယှက်သင့်ဘူးလို့ငါထင်တယ်။ဒါကြောင့်ရှောင်းမင်းရဲ့ဆရာဥချိန်ဒီရဲ့ဥတာဒီဆိုတဲ့လူထူးလူဆန်းကြီးရဲ့ငါရဲ့ပေါင်းပြီးတော့ကြောက်စင်းစင်းတို့တော်လေးကိုသူရိယဆန္ဒခိုင်းကမလူနိုင်အောင်လို့ကာကွယ်ပေးနေတာပဲ။ငါတို့ရှိနေတွေ့တော့သူရိယဆန္ဒခိုင်းသားတွေဟာရွာသူရွာသားတွေအပေါ်မှာအနိုင်မကျင်ရဘူးပေါ့ကွာ။ငါတို့လည်းရွာသူရွာသားတွေမသိအောင်လို့ဖျားကိုအကာအကွယ်ပေးစောင့်ရှောက်နေတာပဲ။ဒါပေမဲ့ဘယ်ချိန်ထိစောင့်ပြီးတော့နေနိုင်မှာလဲ။ငါတို့မရှိတဲ့ချိန်မှာဌာပနာကိုဖောက်ပြီးတော့လူရက်ဖို့ဝင်လေးမဲ့ကောင်းနေမဟုတ်ဘူး။နောက်ထပ်3ရက်ဆိုရင်တော့ကြောက်စင်းစင်းတို့တော်လေးကိုပူဇော်ပြီးဌာပနာတိုက်ထဲကိုထဲတော်မယ်လို့ရှင်းပြပါတယ်။မောင်ပွင့်ကောင်းလဲသူရိယဆန္ဒခိုင်းသားတို့ရဲ့အရှုတ်တော်ပုံကိုနားထောင်ပြီးရနောက်အတော့ကိုရှုတ်တဲ့သူရိယဆန္ဒခိုင်းမယ်လို့ရည်ရွယ်ပါတယ်။ညနေဆောင်တဲ့အခါဇရက်အောက်ကိုဆင်းပြီးကိုလက်လှောက်ရှားမှုလေ့ကျင့်ခန်းအနေနဲ့ဂျွမ်းမလေ့ကျင့်ခန်းကိုလေ့ကျင့်ပါတယ်။
Tuga, Jama Binago, Sakatakuma, Pinya Shin Pielo Kaimure, Ubaba, Sore Dujitama, Then you can bubari. Maybe Mama, the bad Jombia chain, get me out town chain, Sari Lichin Amyago, Lichin Mari. Ute Dile, Mampuin Kong and Lichin Kong Chibiro. Mayo Jin Gene, Miaukong Ne Dulavi, Nasigo, Miaulong Kong Yoda Velu, Yeo Bari. Mampuin Kong Le, Tanai Jomia Lichin Amyago, Lichin Bianao, A Bampi Yin, Shaumin Bigger Possigo, the Kai Kai Bari. Possi Dogo Yaldeka. Bosa Wama, and Nayang Mene Yita Tari, Albasa Liu Duyavari. Shah Omadwa Duro, Wede Langa, Wini Oma Velu Pashide. Mampuin Kongle, Bosa Ligu, Dan to all Pashunido, and now Ute di Jalaviro. Ute near Bosi Usaino, Dilobe. Bailey Sane Sagliu, Payali Side. Dilujiga, the Biro Dorelu Chimumari. Ti Kaima, Sayabogo. ตะซงเตี่ยวยောက်ရှိလာပြီเจ้าကိုတိတ်တော်တယ်လူကြီးလို့ပြောရင်တော့ခမ ्या ကိုတိတ်ပြီးတော့ခွာကြတယ်လူကြီးဆိုပြီးပြန်ပြောမယ်เนาะဆိုတဲ့အတန်းကိုကြားရလို့လက်ကြည့်လိုက်ရရှက်တောင်တစ်ဖြက်ဖြက်ခတ်ပြီးရောက်လာတဲ့ရှောင်းမင်းရဲ့ဆရာဦးချိန်ဒီကိုတွေ့ရပါတယ်ဦးချိန်ဒီရဲ့နောက်မှာတော့စပီပီနဲ့တွေ့ရတာကတေယုတ်ပင်းစားရှောင်းမင်းဖြစ်ပါတယ်ဦးထိပ်ဒီလည်းဆရာတော်နဲ့ရောက်ကြည့
ကျောက်ဆင်းဆင်းလူလေးကိုအသေးချာကြည့်ရှုကာ ကောင်းနေလိုက်ပြီ။ကောင်းပါတယ်ဦးချိန်ဒီ။ဒါကြောင့်လဲဦးချိန်ဒီဆိုတဲ့တယောက်ကြီးကကျောင်းရင်ဖိုင်အလွန်ကောင်းတယ်လို့နာမည်ကြီးပေးတာကိုအရေးသွေးကောင်းတဲ့ကျောက်ဆင်းကိုရှာပြီးရုပ်ပွားတော်လေးကိုမတူတူအောင်ထုနိုင်တာချီးကျူးစရာပါပဲ။ကျောက်ဆင်းတို့ရဲ့အရေးသွေးကအင်မတန်ကောင်းပါတယ်လို့ကြီးမွန်လေရာဦးချိန်ဒီလဲရှင်မောလိုက်ပါတယ်။ကျောက်ဆင်းအရေးသွေးကောင်းတာနဲ့ပတ်သက်ပြီးတော့ကျ
ဒီကတော့ဘယ်လိုလဲဆိုတော့ဦးထိပ်ဒီကတပန်းကြောက်စင်းစင်းရော်လေးကိုထုစစ်ထားတဲ့လက်ရာကလည်းကောင်းပါပြီလေအင်မတန်အနုပညာမြောက်ပြီးတပ်ပယ်စရာကောင်းတယ်လို့ချီးကျူးပါတယ်ဒီကားဦးထိပ်ဒီကဟုတ်တယ်ကြောက်စင်းဖျားကိုဦးတာဒီနဲ့ကိုရွှေအိုးတို့ဆရာတပည့်ကနေပြီးမတူတူအောင်ထုစစ်ပေးထားတာဗျချီးမွန်စရာရှိရင်တော့သူတို့ချီးမွန်ရမှာပဲလို့ပြောတယ်နောက်ပြီးအခြေကြီးတာကတော့ ဒီလိုကိစ္စမျိုးကိုသူရိယဆန္ဒခိုင်းတာတွေမသိအောင်လဲပြီးတော့ထားဖို့ပဲဒီလိုကိစ္စမျိုးကိုသူရိယဆန္ဒခိုင်းတဲ့ရွာခန့်ခေါ်ဘက်ကဖွဲ့မသိအောင်လုပ်ရမယ်ဒါကြောင့်အပြောလွယ်သလောက်အလုတ်ခတ်တဲ့ဆိုကလွယ်ကြီးတဲ့ကနေစာရွက်တစ်ရွက်ကိုထုတ်ပြီးတော့ဖြန့်လိုက်ပါတယ်ဒါကတော့ကြောက်စင်းရုပ်ပါတော့ခေတ္တသတင်းသုံးနေတဲ့ဓမ္မယုံရဲ့ပုံစံပဲလို့ပြောတယ်ဓမ္မယုံရဲ့ဝင်
ဓမာယုံဝင်ပေါက်ရှိမှာတော့ဒုတိယဆန္ဒခိုင်းရဲ့မိုးအလင်းဖွင့်တဲ့လက်ဖက်ရည်ဆိုင်ရှိတယ်။အနောက်တက်တဲ့ဟာထွက်ပေါက်မှာတော့ဒုတိယဆန္ဒခိုင်းကပဲဗိမ့်မုတ်ဆိုင်ဖွင့်ထားတယ်။ဝင်ပေါက်ထွက်ပေါက်တွေကိုညရောက်ရင်လုံချုံတဲ့တကားတွေနဲ့ပိတ်ထားတယ်။ဓမာယုံရဲ့ရှေ့မျက်နှာစံနဲ့နောက်မျက်နှာစာတွေမှာဒုတိယဆန္ဒခိုင်းရဲ့လက်ဖက်ရည်ဆိုင်ဘေးနားမှာတော့ပန်းကိုပွင့်ခိုင်းရဲ့ဘူးတိကျော်ဆိုင်ရှိတယ်။ဓမာယုံကတော့အုတ်တိုင်းနဲ့ခိုင်ခိုင်မာမာတိဆောက်ထားတယ်။ဘေးတစ်ဖက်တစ်ချက်မှာပရင်းပေါက်တောင်မရှိဘူးဆိုပြီးဓမာယုံရဲ့ပုံချံကိုဒုက္ခစာကြီးကိုပြပါတယ်။ဦးထိပ်သည်လည်းဦးချိန်ဒီပြတဲ့ဓမာယုံရဲ့ပုံစံကိုအသေးချာကြည့်ရှုပြီးရနောက်ဓမာယုံရဲ့အမြင့်က18ပေအမိုးကသမိုးတွေကာရန်ထားတယ်။ဓမာယုံရဲ့တစ်ဖက်မှာတော့မကြီးပင်ရှိတယ်။မကြီးပင်တဲ့ဓမာယုံဘလောက်ဝေးတယ်လဲလို့မေးမြန်းတော့ဦးချိန်ဒီကဓမာယုံနဲ့မကြီးပင်ရဲ့အကိုင်ဟာအတော့လှန်နေ။တာမန်လူတယောက်နေနဲ့လှမ်းခုံဖို့မလွယ်ဘူးလို့ဖြေပါတယ်။ဒီခါဦးထိပ်သည်လည်းရှီမောရင်နဲ့မောင်ပွင့်ကောင်းရဲ့ပခုံးပုတ်ပြီးတာမန်လူတယောက်လှမ်းခုံဖို့မလွယ်ပေမဲ့ဟောရီယာအမျိုးကောင်းသားလေးကတော့လှမ်းခုံနိုင်မှာပါဆိုလျာဦးချိန်ဒီလည်းမောင်ပွင့်ကောင်းကိုကြည့်ပြီးဒီကောင်လေးက
ဥထိတ်တီရဲ့တပည့်လားလို့မေးမြန်းပါတယ်။ဒီအခါဥထိတ်တီလည်းခေါင်းညိတ်ပါတယ်။ဟုတ်ပါတယ်။ကျုပ်ကျေးဇူးရှင်ရဲ့မြေတော်တွေ။ဒါကြောင့်ကျုပ်ဆောက်ချောက်ထားတယ်။နာမည်ကတော့မောင်ပွင့်ကောင်းလို့ခေါ်တယ်လို့ဆိုလိုက်ရ။ဥထိတ်တီလည်းအမျိုးကောင်းသားမောင်ပွင့်ကောင်းလို့ရေရွပါတယ်။ဒါနဲ့နေပါဦး။မောင်ပွင့်ကောင်းကကျုပ်တို့ရဲ့အခက်ခဲကိုဖြေရှင်းနိုင်မှာလားလို့မေးမြန်းလေရ။ဥထိတ်တီကဒီမှာမောင်ပွင့်ကောင်းမင်းခုနာတို့ကငါရှိမှလုတ်ပြတယ်လို့မြောင်လောင်းတကောင်လိုမျိုးအမူအရာပြန်လုတ်ပြစမ်းပါဆိုတာကြောင့်မောင်ပွင့်ကောင်းလည်းဇရက်ဆောင်ကိုဆင်းပြီးလေထဲမှာတပတ်ပြီးတပတ်ဂျွန်းထိုးပြရပါတယ်။ပြီးရနောက်ကင်းမီကောက်ထောင်းပြပါတယ်။တက္ကိုင်းမော်ကနေတပတ်ဂျွန်းထိုးပြပြီးရနောက်မြောင်လောင်းတကောင်လိုမျိုးတပ်ပင်မော်လှည့်မြန်စွာတက်ပြဆင်းပြပါတယ်။မောင်ပွင့်ကောင်းရဲ့အမူအရာကိုကြည့်ပြီးဦးချိန်တီကလက်ခုပ်တီးလိုက်ပါတယ်။အင်မတန်တော်တဲ့ဂျွန်းမသမားပဲ။လေထဲမှာပြန်ဝဲနေတာနှက်ကလေးကြနေရပဲ။တပိမောကိုလည်းမြောက်တကောင်လိုတက်နိုင်တယ်ဆိုတော့ကျုပ်တို့ရင်ဆိုင်နေရတဲ့အခက်ခဲကိုမောင်ပွင့်ကောင်းကဖြေရှင်းပေးနိုင်ပါလိမ့်မယ်လို့ချီးမွမ်းပါတယ်။ဦးထိတ်တီလည်းမောင်ပွင့်ကောင်းကိုအနီးကိုခေါ်ယူပြီးဓမ္မယုံရဲ့ပုံကျမ်းစကူကိုလက်ညှိုးညွှန်ပြပါတယ်။ဒီလိုကွာမောင်ပွင့်ကောင်းကြီးမင်းကဟောဒီကြောက်စိမ့်စင်းနူတော်လေးကိုယူပြီးဓမ္မယုံရဲ့နဘေးကတပိကိုတွေ့ပြီးတော့တက်ရမယ်။တပိဘောကနေတဆင့်ဓမ္မယုံခေါင်းမိုးပေါ်ကိုခုန်ကူးဖို့ကြိုးစားရမယ်။ဓမ္မယုံနဲ့တပင်ကနည်းနည်းလှမ်းတဲ့အတွက်တော်ယုံလူဆိုရင်တော့အခက်ခဲရှိပေမဲ့မင်းလိုဂျွမ်းမသမားတယောက်ကတော့အောင်မြအောင်ကူးတန်းနိုင်မှာပါခေါင်းမိုးပေါ်ကိုရောက်ရင်တော့သွပြားကိုခွာပြီးဓမ္မယုံနဲ့ကိုဆင်းရမယ်ဓမ္မယုံနဲ့ကိုရောက်တဲ့အခါဟော်ဒီကြောက်စိမ့်ရုပ်ပွားတော်လေးနဲ့ဓမ္မယုံနဲ့ရုပ်ပွားတော်လေးကိုလဲပြီးယူလာခဲ့ရမယ်မင်းလို့ရမယ်လို့ကအင်မတန်အရေးကြီးရယ်နော်မင်းတစ်ချက်မှားသွားတာနဲ့သူရိယဆန္ဒခိုင်းတာတွေရိမ့်မိသွားနိုင်တယ်ဒါကြောင့်သတိထားရမယ်လို့ပြောလေရာမောင်ပွင့်ကောင်းလဲခေါင်းကိုအသာညှိလိုက်ပါလေဟုတ်ကဲ့ကျွန်တော်အတက်နိုင်ဆုံးစူးစမ်းပြီးတော့ဆောင်ရွက်ပေးပါမယ်သူရိယဆန္ဒခိုင်းတာတွေတိတော်မသိစေရပါဘူးလို့ဂရီးပြုလိုက်တယ်ဦးချိန်ဒီလဲမောင်ပွင့်ကောင်းရဲ့ပခုံးဘက်ကအမျိုးကောင်းသားလေးမောင်ပွင့်ကောင်းမင်းဟာတတိမှာရဲစွမ်းတတိနဲ့ပြည့်စုံပြီးစွန့်လွန်စွန့်စားဝတ်နဲ့ယောက်ျားကောင်းတယောက်ဖြစ်လာမယ်ဆိုတာကိုငါမြင်ရောင်သေးတယ်ဆိုပြီးတရုတ်ဘင်းစားရှောင်းမင်းနဲ့အတူဇရက်ပေါ်ကနေပြန်လည်ထွက်ခွာသွားပါတယ်အိနေညာကိုရောက်တဲ့အခါမောင်ပွင့်ကောင်းတယောက်ညတော်နဲ့တဲ့ချိန်အထိအဲ့လိုမပြောသေးပဲလူလူလွန်းလွန်းဖြစ်နေပါတယ်ဒီကနေ့တွေ့ဆုံခဲ့တဲ့လူထူးလူဆန်းကြီးများအကြောင်းကိုတွေးတောနေတဲ့အခါမမျှော်လင့်မဲကြီးလေးတဲ့တာဝန်ထမ်းဆောင်ရမယ်ဆိုတာကြောင့်ရှင်လေးနေပါတယ်ဘလို့ပဲဖြစ်ပါစေအောင်မြင်အောင်လို့ကိုစွမ်းညာစွမ်းရှိသမျှချိုးပန်းမယ်လို့ဆုံးဖြတ်လိုက်ပါတယ်ဒီချိန်သူ့ရဲ့နားထဲမှာတာယာနာပြောဖွယ်ကောင်းတဲ့စောင်းတန်တစ်ခုကြားလိုက်ရပါတယ်ညတကောင်ချိန်မှာစောင်းတီးတန်ကြရလို့မျိုးလုံးပြူသွားပြီးနာနာဘဝတရေတစီများလားလို့တွေးတော့ကကြက်သိန်းတစ်ဖြန်ဖြန်ထသွားပါတယ်စောင်းတန်ကိုနားထောင်ကြည့်တော့ဇရက်ပြက်ကြီးနဲ့မနီမွေးကဖြစ်ကြောင်းသိရတာကြောင့်ဇရက်ပေါ်ကနေဆင်းပြီးစောင်းတန်ကြရရက်ကိုရှောက်လှမ်းသွားလိုက်ပါတယ်ဒီချိန်တောဆက်တနေရာကနေမီးရောင်ကိုမြင်ရပါတယ်အနားကိုရောက်တော့မြင်ကွင်းကိုကြည့်ပြီးပါးစပ်အဟောင်းသားဖြစ်သွားရပါတယ်ဆောင်တည်နေတဲ့သူကမိမချော်လေးတယောက်ဖြစ်ပါတယ်မိမချော်လေးကမောင်ပွင့်ကောင်းကိုမြင်တဲ့အခါဆောင်တည်ခြင်းကိုရပ်တန့်ပြီးမျက်လုံးချင်းစုံအောင်ကြည့်ပါတယ်အထက်အောက်အစမ်းရောင်စင်တူဝစ်စင်ထားတာကြောင့်မောင်ပွင့်ကောင်းလည်းစိတ်ထဲရနေပြီးကြောက်စိမ့်မင်းသမီးလေးလို့အမည်ပေးလိုက်ပါတယ်မိရဲ့အနီးလေးကိုအနီးမှရှိတဲ့ကြောက်တုံးကြီးပေါ်မှာတင်ထားတာကြောင့်အလင်းရောင်ကသူ့မရဲ့ကိုယ်ပေါ်ကိုထိုးချနေပါတယ်ဒီတော့မောင်ပွင့်ကောင်းလည်းမင်းကဘသူများလဲလို့မေးမြန်းလေရာမိမပြူကကျမဘာသူလဲဆိုတာကိုရှင်းသိဖို့အရေးမကြီးပါဘူးအရေးကြီးတာကကျမရဲ့နောက်ကိုလိုက်ခဲ့ဖို့ပါပဲလို့ဆိုတာကြောင့်မောင်ပွင့်ကောင်းလည်းမျက်လုံးပြူသွားပါတယ်ညာကြီးအချိန်မတော်မသိတဲ့သူနောက်ကိုလိုက်ရမယ်မဖြစ်နိုင်တာပဲလို့ညစ်ဆိုတော့မိမပြူကတက်ပြင်းကိုချပါတယ်ရှင်းဒီလိုညင်းလိုက်မယ်ဆိုတာကျမတွက်ချက်ပြီးသားပါဒါပေမဲ့ရှင်ကျမရဲ့နောက်ကိုလိုက်ဖြစ်အောင်လိုက်ခဲ့ပါရှင်ကိုမရရအောင်ခေါ်ခဲ့ရမယ်ဆိုပြီးမေတ္တာရခံထားတဲ့သူရှိလို့ပါလို့တီတိုပြောလေရာမောင်ပွင့်ကောင်းလဲမျက်မှောင်ကိုကြုံပြီးအဲ့ဒီလူကဘာလုပ်လဲလို့မေးမြန်းလိုက်တော့မိမပြိုကနှင်းနေဝေနေတဲ့ညတညမှာလူမမယ်ကလေးတယောက်ကိုခေါက်ဆွဲဆန့်ချီစွန့်ပစ်သွားတဲ့မိမတယောက်ပါလို့ဆိုလိုက်တယ်။သူမရဲ့စကားကြောင့်မောင်ပွင့်ကောင်းလဲအလုံးမဲအားသင့်သွားပါရီ။နှင်းနေဝေတဲ့ညတညမှာလူမမယ်ကလေးတယောက်ကိုစွန့်ပစ်သွားတဲ့သူကသူ့ရဲ့မိခင်ပဲဖြစ်ပါတယ်။ဒါကြောင့်မောင်ပွင့်ကောင်းလဲ
မင်းတကယ်ပြောတာလားလို့မိလိုက်တော့မင်းမပြောကလောကကြီးမှာကျမအရှင်မုန်းဆုံးအလုပ်ကလိန်ညာပြောဆိုခြင်းပဲလို့ဖြစ်ပါတယ်။ကဲဒါဆိုရင်လည်းအဲ့ဒီလူစီကိုအများဆုံးချုပ်ကိုခေါ်သွားပြီပါ။အဲ့ဒါကကျုပ်ရဲ့အမေပဲလို့ဖြေလိုက်တယ်။ဒီတော့မှမင်းမပြောလဲချက်စပွဲပြောင်းလိုက်ပြီ။ဒီတော့မှပါရှင်။ကဲကျမရဲ့နောက်ကိုလိုက်ခဲ့ပါ။ဩကျေးဇူးပြုပြီတော့ကျမရဲ့ဆောင်းကိုပိုက်ခဲ့ပြီပါ
ဒီလိုနဲ့မောင်ပွင့်ကောင်းလဲညတကောင်ရဲ့အချိန်မှာချောမောလှပတဲ့မိမပြိုတယောက်ရဲ့ခေါ်ဆောင်ရနောက်ကိုလိုက်ပါခဲ့ပါတယ်အတန်းကြောင်လမ်းလျှောက်ခဲ့ပြီးတဲ့နောက်ကားလမ်းမကြီးဘော်ကိုရောက်တဲ့အခါရထားလုံးတစ်စင်းကမောင်ပွင့်ကောင်းတို့ကိုအစင်းသက်စောင့်ကြိုနေပါတယ်မိမပြိုလဲရထားလုံးဘော်ကိုခြေကနေဦးဆောင်ကတက်လိုက်ပြီးတဲ့နောက်မောင်ပွင့်ကောင်းကိုဝင်စေပါတယ်ဒီနောက်မှာတော့တစ်ခွက်
ကိုပွင့်ကောင်းကျမတို့ရဲ့နောက်ကလိုက်ခဲ့ပါလို့ပြောတယ်။မောင်ပွင့်ကောင်းလည်းမိမပြိုတယောက်ကိုတွေးလိုက်ရပြန်ပါတယ်။ချောမော်လှပါတဲ့မိမပြိုများတယောက်ပြီးတယောက်မြင်တွေ့နေရတာကြောင့်မောင်ပွင့်ကောင်းအံ့ဩနေပါတယ်။ရထားလုံးအောက်မှာစောင့်နေတဲ့မိမပြိုတယောက်ကလေးတန်းတီးတို့နဲ့ကိုပွင့်ကောင်းကျမတို့ရဲ့နောက်ကလိုက်ခဲ့ပါလို့ပြောတယ်။မောင်ပွင့်ကောင်းလည်းမိမပြိုရဲ့နောက်ကနေလိုက်ခဲ့ရ
မမပြိုနှစ်ယောက်နဲ့အတူချောမော့လှပါရဲအသက်50ဝန်းကျင်အမျိုးသမီးကြီးတယောက်ကိုတွေ့ရပါတယ်အမျိုးသမီးကြီးနဲ့မောင်ပွင့်ကောင်းလဲမျိုးလုံးချင်းဆောင်ကြည့်လိုက်ပြီးရနောက်မိခင်များဖြစ်မလားလို့တွေးတော်နေတဲ့အခါဒါမောင်ပွင့်ကောင်းလို့တီးတို့ခေါ်တန်းကြောင့်မောင်ပွင့်ကောင်းရဲ့ရင်ထဲပေါ်မပြနိုင်အောင်လိုက်ပို့သွားပြီးအတော်ကကျွန်တော်ရဲ့အမေလားလို့ပြန်လဲမေးမြန်လိုက်တယ်အမျိုးသမီးကြီးလဲခေါင်
ဝမ်းတာလိုက်တာဆိုကမောင်ပွင့်ကောင်းကိုဆွဲယူပွေဖက်လိုက်တော့မောင်ပွင့်ကောင်းရဲ့ရင်ထဲမှာတလက်လက်တုံရင်သွားပါလိမ့်လူမန်းတိတဆာအရွယ်ကလေးကမိဘနှစ်ပါးကိုတွေ့ချင်းမြင်ချင်းနေပြီညာပေါင်းများစွာမှတ်ခဲ့ရတဲ့အိမ်မှာများမှာမိခင်နဲ့ဖခင်ကိုပုံသဏ္ဍာန်အမျိုးမျိုးနဲ့မြင်တွေ့ရပါလိမ့်အခုတော့မိခင်ရင်ကိုမျက်မြင်ကိုတွေ့မြင်ရပြီဖြစ်ပါလိမ့်ခဏကြာမှာမိခင်ကတားရဲ့တား
Say me so about me. I made out so bit worry, Riga, Jango, Tigay, Babi. A pega, 2 years and a kind of letter, a testonia relu theory. A cool day, Chanoy Nago, Tazi Maji Lenny Yami. Ta Pajangle and Melu, Mimia Mari. Dido, Mambu Kong and Migale, Tabion Charlie Barry. Piopiavame, Ada. Adago, a coolo quiet jungle, Tijam Piopia Genova. Tie a pea, 2 years and a kind of. Luyomaji Uagiye Lechane, a testongere. Ari Luzigo, Tala Sachia Melu Sulia, Mampuin Kongle, Latio Solibari. Call me, Ari Luzigo, La Sachi Bian Che Melu Kribere. Migele, Abadia Bionabi, Tama Naya Talu Chiyoga, Sabiobari. Longere Nepon Dose Winjinga, Taya Piha, Turias and Akaye, Tuchone Kanta de Awegue. Kanjine Patalu, Sansuan the man, Tawin Tansangere. Tadima, Kanjo Pilame Subi, Shara Kanyare Due. Duha, Turiane Sana, Shredinga Sutase Gurao, Supiane Yabure Due. Dizuha, Kaye, a Miazon Chimene Sue. Arisugu, Kaina Ranga Lujinjari. Sutase Garo, the Cham Hobabu, Mataye Jebama, Bujoline Sweatare, Shredinga Bialibe. Kanjo Ujozea Letamaro, Tie a pine, Kanjoha, a jijet water quellebi, Tie a piga, Kaine and a trouble on chane, Tie a pine, Kanjo do, Labia Lunje, Jinzin the Kune, Padabiro, Nikoi, say the water quellegarabe. Now so no, Tie a piga, Turias and Asudazego, Kanjo a letepia and aneka, Kanjo Ujozeaga, Lamakamu. Arima, Tie a pigo, Manalu Mashuse Nane, Uagiga. Sudazego Piana Camu, Kanjo go Tidoyama Sabu B, Luyoma Uagine, Tapiha, Januya Zapilagere. Tidone, Uagine Tapiro, Kilata Dauncima, Tajin Shinko Gejari.
따의 배가 안아야게비 아기의 따고 찬다 비게래. 비로 가이네안이 투비 강양 강외 로간 사다오게래. 간초지 우조제야 꿰룬비에나 루요마 우아기 간초 필라래가 두리야스나 간다리의 꾸니네 따의 배고 로짱게래. 아미래 따오 진구마 빠비로 မြမပြည်အနှံ လှည့်လည်ထွက်ပြေးခဲ့တယ်။ သူတို့ကတော့ ကျူပင်ခုတ် ကျူငုပ်ပါမကျန်စရာဆိုတဲ့သဘောနဲ့ အမေတို့မိသားစုအားလုံးကို လောက်ချံမှုကြိုးစားတာပဲ။ ဒီလိုနဲ့ အသက်လူပြီးပြေးလွှားရင် ရှမ်းပြည်နယ်တောင်ပိုင်းမြို့ကလေးကို အမေရောက်တဲ့အခါ တားရဲ့အသက်အန္တရာယ်ကိုစိုးရိမ်ရတဲ့အတွက် ခေါက်ဆွဲဆိုင်ပိုင်ရှင်လက်မယားရဲ့လက်ထဲ တားထုတ်ထားခဲ့ရတာပဲ။ ဒီလိုနဲ့ အမေကိုလိုယုံပြေးခဲ့ပြီး ပန်းကိုပွင့်ဂိုင်းလိုအမီးတွင်နဲ့ အပြိုစင်မင်းကလေးဂိုင်းတစ်ကိုင်းက အမေကိုကယ်တင်ခဲ့တယ်။ ပန်းကိုပွင့်ခိုင်းရဲ့ခိုင်ချုပ်ဟာမြမပြည်ထိပ်ဖြားတိဘက်နယ်စပ်မှနေတယ်။မူလဖွဲ့စည်းကလေးကမိမပြိုကိုရောက်တီပါဝင်တဲ့အဖွဲ့ငယ်တွေအများကြီးဖွဲ့နိုင်ခဲ့တယ်။ပန်းကိုပွင့်ခိုင်ဟာအမေရဲ့ပေါ်မှာကျေးဇူးအများကြီးရှိခဲ့တယ်။ဒါကြောင့်တားရဲ့အသက်ရှင်နေသူ၍ပန်းကိုပွင့်ခိုင်ရဲ့ကျေးဇူးတစ္ဆာကိုစောင့်တည်ပါ။အမေလည်းသူရိယာဆန္ဒခိုင်းသားရဲ့လက်ထက်ကလွတ်တဲ့အ
သူရိယဆနာခိုင်းသားတွေကတားရဲ့နောက်ကိုတဲကြီးမဲကြီးလိုက်နေတာဘာကြောင့်များလဲအမေလို့မေးမြန်းပါတယ်။ဒီအခါမိခင်ကတားရဲ့လက်ဘေးမှာဆွဲထားတဲ့သူရိယဆနာစုတစီကိုတနည်းနည်းနဲ့ပြန်တွေ့သွားပြီးအသက်ဝရရှာဖို့ကြံစီတာဖြစ်နိုင်တယ်။ခိုင်းချုပ်ဦးအကီကမြမပြီးအောက်ပိုင်းမှာရှောင်းနေလို့တားကန်ကောင်းသွားတယ်။ဒါကြောင့်စောစောစီစီလွတ်မြောက်လာခဲ့တာပဲလို့ပြောတယ်။ငါရဲ့သားကိုအမေနှစ်ပေါင်းများစွာမဆက်သွယ်ပဲနေခဲ့တာဟာသူရိယဆန္ဒခိုင်းတာတွေရဲမိသွားမှာဆိုလိုပါ။သားရဲ့တရင်ကိုတော့အများအမ်းစုံစမ်းနေမိတယ်။အခုတော့ဒိုသားမိပြန်တွေ့ရတော့အေးအေးဆေးဆေးနေပါအောင်လို့ဖိတ်ခေါ်လိုက်ရ။မောင်ပွင့်ကောင်းကကျွန်တော်အမေနဲ့အေးဆေးနေချင်ပါတယ်။ဒါပေမဲ့ဒီတညတော့တီးခတ်မအောင်။ရပိုင်းတွင်မှာအလွန်ကြီးမားတဲ့ကိစ္စတခုတာဝန်တခုထမ်းဆောင်ရမှာမဟုတ်ပါလို့ခွင်တောင်းတော့မောင်ပွင့်ကောင်းရဲ့မိခင်လည်းတန်တော်ကြည့်ရှုပါတယ်။ဘာတာဝင်များလဲတာရဲ့အမေတို့ကိုပြောနိုင်ရင်ပြောပြပါလားလို့မေးမြန်းတော့မောင်ပွင့်ကောင်းလဲပြောတဲ့မပြောတဲ့အတန်ကြောင်ချိန်ဆနေပြီးရဲ့နောက်မှလူခွစာကြီးဥထိပ်သည်နဲ့ဥချိန်ဒီတို့ရဲ့အစီအစဉ်ကိုမိခင်ကိုအတိပေးလိုက်ပါရီမိခင်လဲအားရဝမ်းသာဟန်နဲ့အမေရဲ့သားကဒီလောက်ကြီးလေးတဲ့တာဝန်ကိုထမ်းဆောင်ရမှာအမေကုံယူပါရီအောင်မြင်ပါစေလို့လဲဆုတောင်းပါရီလူကလေးရဲ့ကိစ္စပြီးရင်အမေနဲ့အေးဆေးလာတွေ့ပါအောင်လို့ဆိုပါရီဒီနောက်မှာတော့ပန်းကိုဝင်ခိုင်းဝင်မိမပြိုနှစ်ယောက်လဲမောင်ပွင့်ကောင်းကိုရထားလုံးနဲ့အလားလန်းအတိုင်းပြန်ပို့ပေးပါတယ်။မောင်ပွင့်ကောင်းတယောက်ဇရက်ပြက်ကြီးကိုပြန်ရောက်တဲ့အခါမနဲ့အာယုံတက်အချိန်ကိုတောင်ရောက်ရှိနေပြီဖြစ်ပါတယ်။ဒီကနေ့ညကတော့သူ့အတွက်ထူးခြားတဲ့ညတစ်ညဖြစ်ခဲ့ပါတယ်။မွေးမိခင်နဲ့ဖခင်တို့ရဲ့အကြောင်းတွေ့တော့ပြီးအိတ်ဆက်လို့မပြောတော့ပါဘူး။ဖခင်အတွက်သူရိယဆန္ဒခိုင်းချုပ်ဦးဝကီကိုလက်စားချေတက်ခတ်ရမှာဖြစ်ပါတယ်။ဦးဝကီကဖခင်ကိုရက်ဆက်ရုံမာတဲ့နီလန်းအသုံးပြုပြီးလောက်ကျန်တက်ဖြတ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မိခင်ရဲ့အသက်အန္တရာယ်ကိုလည်းရန်ရှာခဲ့တာကြောင့်သူရိယဆန္ဒခိုင်းရဲ့လက်ချက်နဲ့ဖခင်နဲ့တကွတေခွဲခွဲခဲ့ရပါတယ်။မိခင်နဲ့ဖခင်တို့အတွက်ပြန်ပေးဆက်ရမှာကြောင့်လူခွစာကြီးဦးထိပ်သီးနဲ့ကံကောင်းထောက်မစွာအတူနေရစဉ်ကာလများမှာတော့ဦးထိပ်သီးထံကနေဘယ်အတတ်ပညာကိုမဆိုစူးစမ်းတင်ယူထားရမယ်လို့ဆုံးဖြတ်ချက်ချလိုက်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာစာပလီမေယောင်နဲ့အမျိုးကောင်းသားမောင်ပွင့်ကောင်းဆိုတဲ့ဝိတုဇလံအပိုင်းလေးကိုဒီနေရာမှာခေတ္တရန်နာခွင့်ပြုပါကြံရှိနေတဲ့ဇာတိပိုင်းကိုလည်းဆက်လက်တင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ